这条路
တီးတာဆိုတော့တို့တို့လည်းကျွန်တော်ဒါဘယ်သူလဲရှိနေဆိုတာသူဝင်တာကျွန်တော်ဒေါက်တာဆွဲပေါ့နော်ဒေါက်တာဆွဲတယ်ရှင်းနေတယ်ဒီချင်းအေးလေးတွေနင်းနေလေးကိုနားလောင်နေလာခဲ့ပါဘယ်လည်းဒီပိုင်းနဲ့နားလောင်နေလာခဲ့ပါနော်โอเคဒါလေးလည်းနော်အဲ့တော့မွင်းဆိုတော့လည်းလေးစားပါတယ်အဲ့တော့ကျွန်တော်ဒီမားတီးလို့ဆိုရင်နော်ကျွန်တော်မွင်းဆိုတော့ဆိုရာတီးတာအကောင်းဆုံးလို့ကျွန်တော်နော်အဲ့ဒီချင်းတွေကိုကျွန်တော်တို့ကဒါဒီဖြစ်တာပေါ့နော်ခါပါပေါ့နော်အားလုံးကျေးဇူးတင်ပါတယ်ဗျာ